မိင်္ဂလာညချမ်းလေးပါခင်ဗျာကျွန်တော်ရဲ့ဗာမီဟောတာ ဘဝနီကိုအဆုံးတက်ရဖို့တတိတံဝေကရရဖို့ရဖြစ်ရမဇလန်ကောင်းလေးကိုမိတ်ဆွေတို့အတွက်ဖတ်ပြတင်ဆက်ပေးလိုက်ရပါတယ်ဝိကျွေမမရီလို့ခေါ်တန်းကြောင့်နောက်တော့လဲကြည့်လိုက်မိတယ်ကျမစာထိုင်ရင်းနေဒီကလက်မကိုကြောပေးထားတဲ့အေကန်းထဲမှာကလေးထိုင်ပေါ်မှာဖြစ်၍နောက်တော့ခေါင်းလှည့်လိုက်တာနဲ့အဘောက်ဘက်မှာရက်နေတဲ့အဝင်းကို တွေ့လိုက်ရတယ်သူကတော့မမကြီးလို့သာခေါ်နေတယ်ကျမထိုင်နေတာကိုမြင်တွေ့တယ်မဟုတ်ကျမတို့အေကန်းဆောင်ကိုတကားပြုတ်လုပ်ထားတဲ့တန်စကားဘောက်ကအထဲကိုကြည့်ရင်မှောင်မဲလို့နေတယ်တကားကိုဖွင့်ပေးလိုက်တော့သူကဝမ်းသာစွာနဲ့အော်မမကဒီမှာထိုင်နေတာကိုအဝင်းကအထဲကိုလှမ်းကြည့်လိုက်တော့ဘာမှမမြင်တာနဲ့အကျယ်ကြီးခေါ်လိုက်မိတာတကယ်တော့ဝမ်းသာအားရပြောရင် တကားပေါင်းနဲ့နီးတဲ့ကလေးထိုင်ပေါ်မှာသူ့ဝင်ထိုင်လိုက်တယ်ဒီတော့မှသူ့ရဲ့ခြေထောက်များမတမ်မစွမ်းဖြစ်နေသေးကိုကျမမြင်လိုက်ရတယ်ဟဲအဝင်းခြေထောက်တွေကဘာဖြစ်တာလဲသူကဲတော့ထိတ်လန့်စွာနဲ့မေးလိုက်မိတယ်ကြာပြီမမရေလေဖြတ်တာလေဖြတ်တုံးကလုံးလုံးကိုလမ်းမလျှောက်နိုင်ဘူးအခုမှလမ်းလျှောက်နိုင်တာဒါတောင်ကြမ်းပြမို့ထိုင်မချနိုင်သေးဘူးမမရဲ့ ဒါနဲ့များအဖို့မပါပဲသွားရလားလာအဝင်းရဲ့ကျမရဲ့စကားကြောင့်သူမျက်နာပြတ်သွားတယ်ယုတ်ရက်သွားမှပြန်မပြောပဲခဏကြမှာအဝင်းဖြစ်ကိုမမမသိလို့အဝင်းမှာဘသူကိုအားထားလို့အားထားမှမသိတော့ဘူးကိုပေါ်ဝစ်လာတဲ့ဝစ်တောင်ငွေစုံကောင်တာချီလေးကပြန်လာတော့အဲ့ဒါဝယ်ပြီးလို့ဝစ်စုံလေးတစ်စုံလူမြင်ကောင်းအောင်ဝစ်နေရတာမမရဲ့အဝင်းရဲ့ဖြစ်ကတောင်ပြန်လွတ်ထားတဲ့ခွေးလို့ ဖေးသွားလို့ဘယ်လာမှန်းကိုမပြောနိုင်တဲ့ဘဝပါအဲ့ဒီလိုပြောရင်မျက်ရည်ဝဲလို့လာတယ်အောင်နှခမ်းကိုကပ်၍စိတ်ထင်းထားတဲ့ဟန်နဲ့အဝင်းမျက်နှာပေါ်၌အထင်သာပေါ်နေတယ်သူဘလို့ဖြစ်သွားပါလိမ့်အသားကလည်းမဲသွားတယ်မျက်ကွင်းမျက်စံတွေချောင်ပြီးပိန်သွားပုံကလည်းယုတ်ရည်ရဲ့ဆိုမှတ်မိနိုင်စရာမရှိကျမမှာသူ့ကိုကြည့်ရင်းနဲ့အတွေ့များစွာဝင်လာခဲ့တယ် ตัวเนี่ยจม้าสาตินตุ้ยเกยินดีเกดีเมียကိုပြန်လဲတရိယကအတိတ်ဇလန်းကအရေးတပွဲရေးရေးမြပေါ်လာလေတယ် ၁၉၆၀ပြည်နှစ်လောက်ကဖြစ်ပါတယ်နေကင်းဆိုရင်ကလေးသုံးယောက်ကကျောင်းသွားအင်းဦးနဲ့ကယုံသွားတဲ့အဖော်ခေါ်ထားတဲ့ ဒီမာလေးတယောက်နဲ့ကျမပဲအိမ်မှာကြံခဲ့တယ်။စားရိတ်ဖက်လိုက်တခါတလေဝိတုစောင်းမကလေးရေးလိုက်နဲ့ဝါသနာကိုဖော်ပြုကနေလာခဲ့တယ်။စီပွားရေးကိုဝါသနာမပါ။အေးအေးဆေးဆေးပဲနေခြင်းနဲ့ဆန္ဒကြောင့်စာပေနဲ့ဝှေ့ရော်နေစဉ်ငေတငယ်ချင်းကိုသက်တင်ကအိမ်ကိုရောက်လို့လာတယ်။သူကစိတ်မဖြစ်မီကလေးကရန်ကုန်မှာနေတယ်။ပရင်းစရာနာမည်ကြီးဖြစ်တဲ့သူကကြည်ပွားနေတယ်။ မိသားစုနဲ့တင့်တယ်ဆိုတာနေထိုင်နိုင်နေနေ့မှာကလေးတွေကြောင်းသွားရင်ဘာလို့မှရှိတာမဟုတ်ဘူးရက်ကွက်အနေထားရောနေ့ရက်အခန်းအနေထားပါပဒိန်ဘူထောင်ရင်တိတ်ကောင်းပါပဒိန်ဘူထောင်သားကကြိုက်တယ်ဗျနေစိတ်ဝင်စားရင်ငါဦးစီးပြီးလုပ်ပြီးမယ်တကယ်တို့ကျမကိုအကြံပေးရင်မှပဒိန်လုပ်ငန်းရဲ့အကျိုးမြတ်များကိုသူကပြောပြတယ်ကျမမှာစိတ်ဝင်စားသွားတာနဲ့မကြခင် လौဒမ၆ယောက်နဲ့ပရိန်ဘူကိုထောင်းလိုက်တယ်။ကိုသက်တင်ရဲ့ဆက်သွဲကြောင့်ဘုကျုပ်ဈေးတွင်ဘက်ရှိတရုတ်လူမျိုးတဦးထံမှအလုံးမပြတ်ရတယ်။အလုံရပုံကရွှေ၃၀သားတန်ဖိုးရှိငွေကိုသဘောတင်ရတယ်။အဲဒီခါရွှေ၃၀သားကိုစိုက်မှအလုံပြန်အပ်တယ်။ပုံစံနဲ့သူတို့ဘေးသောကြောင်များကိုသူတို့အနှံနဲ့အတိုင်းအမှားယွင်းမဖြစ်ရလေအောင်လက်ရကောင်းကောင်းရချင်းမှန်မှန်လုပ်ပေးရတယ်။မကြခင်
Lavida Shwede Miyago ba, Mambi Yurego tebi, Shwe Zangli ba, Tuebi Puanai de. Adi Shwe Zangli jao, Maiswede le Miyalari. Siwa yile, Ado deem Pielari. Shwe, Jao, Sare Lunga Miyago le, Nale lari. But in Tonga Jinye, Ajo Jesu Shibungu, Miyan lawari. Pedo, but in Loda de Choye, Mayoma Piamu jao, Majakana, Say no shet, Pia di Leshi. Arika, Yezganele, Maiswe Piari. Euna Linaga, the Bomajaji. Lu and Ludam Yarelu, a logo, Ama Bibi. Dodo, Jamagaro, a young way gone in Ajo, a mere swingo, Mienduini Adojo, Lamalunai. Jamama, a lo the boya, Yenidu Miari. A do the pain, a mutami Miaga, Lago Wedobi, Suejune, Legene. Let's go with Obi Nagane Legene. Todo, a lady looking to the bolly, Chimaruma, merely being pity. Layo Lele Duga, a Yodua Biari. Do you lare Bisidoga, a Yodua Sone? Shwegodo, ye do Minyanzia. Salibe ye, Sangabe ye, Saram Yago, Manganzoa Lobi, Chima, Saina Megon Yari. But ain't look the Mam Yagule, Namabesia, that he be Yari. Ido doke, winging galama. Women yaga, jamaye, pog de pilari. The gojilaye, a chimmy, la balunide. The madadon yoshiwe, jungle burai, jamaye, inshima, piadwayari. The knee, jamaye cinema, palette lumba nagago lawaye, the gar sami jareka. Duga, jamarune nide, yago mawe nide. Tuya yajaga, so ya wen empty de lo, tila yari. Tuna Majagi, Belen along Bare, Shui Ling Wingligo, La Adi. Amae Nagaga Beleluwe, a ye gong only look bewano, a wing us into witch and oo. Togedo, Mari. Tojinga, Nagu Belelu Kore, Jabama Lare Belemia, a loin kissan a jay chili. Takadali Duga, Jama Savolo Suga, and Nacho Gongimia, Pazwinjin, Nachin. Sadiogo, you love me. A women me got you love me, Dali, Mamma. Ye. A miaji bay, Taja, Mamma bo la buda. Togedo, Biori. A women me got the minute do lamini bula. Pay money a lay, win ye. Togedo, Jamaga me ye, Duga, Yunga ye gane. Nemiga, insane money, da, Mamma. Ye. Omaga, Changi winginazudo. Yang ying would jinlo manijin mood it. Togedo, Jambio Shari. Do ye any jim yagado? May ye go be tara. May ye come ya, may being a chalk, come on demi yoni a shara. Do what a cholo molo. The needy me ma doka yaw ma wado, chini jini. Togedo, woman yago, mega yuega biojari. Jama, since I ya kalari. Megan Yankogo, the law, sing of Amala, Manalo ye, Yojada Lalo, twin me day. The name are all Women Yaga, Ludaji, Winnie Ludwa, Ono Cosway, La Savalo, Peko ye, Jemma, Yawdwari. Tolu Bima, do ye Megan Yigo, Twile Yari. A Lunan Babon body, Adai Gale, Nilon Tare, Adai Mu. Go long go hang up. Women Yellowway, Totwasso Sune, Nilloway, she gave me, you've seen the damn you pity. A me ojigo, Beduga ma, ye do you know, Miss Abby? Women Yagurenga, Yena ojine. A me alley, Nibu yi the pala look alley. Togedo, Maluda ma, see you beauty. Oh, the me, eh? Now for you, Jody, gone in look, the me jade so be labura. Aku balo ni jarale. Sun kat da la. Togedo me ye, tu yu la re, sway jine ma, ngachow to gu, to yu lai de ka. Uwe miya ga, nyan na bjat wari. Oh, me to ji gu ma to sama ne, ta le sama. Ederi nangong li me no. Togedo so ye, ngachow sway jine gu, tu me laga yu ga, athe du po la ye, me ji ga, nyan na o lu dwari. To be a winyo, Jama Male, say my gong piari. A me jiwale, the nami day. A chain emaway,
Wong Miago, Inijim Yagap, Yogedi Miagole, Tadi Yami Lady. Wong Miadi Yau, Tene, Yau Laviani. Sinchen Nagadi and Law, Wajin Yisuga, See Sungan Lajim Chidi. Goga, Webby Melu Yore, Mamaye. Nyanigo Mamma di Colamino. Webby on the Dun Biba, Mamaye. Togedo, Chimago Zagat Windwagedi. A little nigga, 2 year came we, go then to go to Bugedi. Sagabio thing we go, Isido Muyashido Jao, Wom Yanedo, Tabonzani Bay, Palumia Twija Valelo, Kunemasai Mabe, Twige Mibuye. Dilone, Wom Ya Gubama, Lavo Yanana de Mubidim you, Tolu Lari, Luma, Labian Zainwabi, Sabin Binya, Nyakom Binya, Ladeche de Binya, Sadapi, a loading Mia Lari. ကလေးတွေကိုကြောင်းကြူရင်မေအချင်းပြန်ကတနေ့တည်းမျိုးမယိုးရအောင်အလပြင်းရဒီမှာလေမမောနိုင်မပန်းနိုင်ကျမတို့ကိုမကြခဏရောက်လာတဲ့သူ့ရဲ့အင်းကြီးမြားကလေညာကဝင်းဝင်းမြတ်တို့ရဲ့အင်းရှိမှာအထုတ်တွေချတာမြင်နေအခုတလို့လေအထုတ်တွေကိုကားနဲ့တင်လာပြီးခဏခဏဝင်းဝင်းမြတ်တို့အင်းရှိမှာချတယ်ဘာလို့လုံနေလဲမသိပါဘူးတော့ တို့ကဲ့သို့သောစကားတွေကိုကြားလာရတယ်။အိမ်မတန်းရာရေမလက်ကြားဆိုသောစကားကဲ့သို့ရံခဲမှတိုင်များကတန်ရာကဲ့သို့ပင်လူနေထူတဲ့စွာနဲ့သူတစ်ပါးရဲ့ကိုရေးကိုယ်တော်ကိုစိတ်ဝင်စားကြသူများလာတယ်။ဝင်းဝင်းမြတ်တို့ရဲ့အခန်းကအောက်ဆုံးတက်မှာဖြစ်နေ၍အပေါ်ထက်နေသူများရောအောက်ထက်အခန်းချင်းနီးကပ်နေသူများကပါမျက်လက်ပြသလိုနေချင်းညာချင်းစီးပွားတက်လာတဲ့ဝင်းဝင်းမြတ်တို့မိသားစုကို တူလို့တူလို့တွေ့လာကြတယ်။ဝင်းဝင်းမြတ်ကလည်းအနေထိုင်ပြောဆိုကအနှင်းငယ်ကလေးများပင်မကြစ်လေ။အရွယ်မရောက်သေးတဲ့သားသုံးယောက်ကိုလက်ပတ်နိုင်ဆွဲကြိုးလက်ဆွဲတွေကိုစီစင်ပေးထားသည်မှာလဲအမြင်မတော်စင်တော်နဲ့ခလောင်။တနေ့မှာတော့သူ့ရဲ့မိခင်ကြီးကသမီးဖြစ်သူနဲ့တူလာနေရှာတယ်။အင်းစင်ကမိခင်ကြီးပိုင်တဲ့အင်းနဲ့ချံကိုရောင်းပြီး ကားဝယ်မှာဖြစ်တယ်။သာသုံးယောက်ကကားစီးကျင်တယ်လို့ပူဇာနေတော့ကြောင့်ဖြစ်တယ်။ဝင်းဝင်းမြတ်တယောက်ကျမထံအရောက်ပေါက်နေသွားတော့လေသူ့ရဲ့သတင်းများကိုမပြတ်ကြားနေရတယ်။ဝင်းမြတ်ကသူ့ရဲ့မိကြီးကိုအိမ်ထဲမှာနေခွင့်မပေးကြောင်းအိမ်ရှိဖက်နှက်ကျွန်းမှာလှုပ်ထားတဲ့အဆောင်လေးထဲမှာအိပ်ရကြောင်းမိုးလင်းရင်သူတို့တကားမဖွင့်ပေးတော့ကြောင့်အမေကြီးကအပေါ်ပါသွားခြင်းရင် အမိုက်ပုံမှာတွားရကြောင်းများကိုနာမချမ်းတော့ကြားခဲ့ရတယ်။တဝူတလေးကပြောခြင်းမဟုတ်။၂၄အင်းအောင်ရှိသောတိုက်ကြီးတလုံးလုံးကပင်ပြောခြင်းဖြစ်၍ကျမလက်ခံယုံကြည်လိုက်ရတယ်။အော်ဝင်းဝင်းမြတ်တယောက်မိခင်ဖောက်ကန်ထိုက်တော်မှာပဲလို့သနာလိုက်မိတယ်။တတဝါအလုံးသည်မိမိပြုသောကံကိုမိမိပင်ခံကြရသမီးရဲ့မဟုတ်ပါလား။ အမေကြီးဖို့မှာတော့ဒီသမီးတယောက်ပဲအကူအထာရရှိတာကြောင့်ပြည်စီယာမြေမရှိတော့ဘဝမှာကြီးစွာသောဆင်းရဲမှုကိုခံစားရင်ကိုယ်လွင်သွားရှာတော့တယ်။အဲ့ဒီအမေကြီးတို့ငွေရမျက်ရည်ကြမဲ့သူမရှိပါ။အင်းဒီချင်းများကတော့အမေကြီးဝေကျွတ်သွားတာပေါ့လို့ဆိုကြတယ်။ဟုတ်ပါတယ်။အမေကြီးဒီလေပြုမိမှာတော့ကံသူ့ဖို့ရှိပါလိမ့်မယ်။ သူဒီလေသူပြုသောကံကိုသူခံသွားရခြင်းပင်ဖြစ်ပါလိမ့်မယ်။သို့သောပြုသူအသည့်ဖြစ်သူအဟောင်းဆိုတဲ့ကဲ့သို့ဝင်ဝင်မြတ်ဖို့ပြုမိမှာသောကံအသည့်သည်ဤပြစ္ဆုတ်ပံဘဝမှာပင်ခံရတော်မှာဖြစ်တယ်။ထိုဝေကြွေးကိုသူဆက်ရတော်မူဆိုသည်ကိုကဝင်ဝင်မြတ်တယောက်အနှဲငယ်မှစဉ်းစားမိမိမဟုတ်ပါကြီး။ သိမ်မကြလိုက်ပါ။ဆယ်လကျော်လောက်သာရှိပါလိမ့်မယ်။ဝင်းဝင်းမြတ်ရဲ့ခင်မွေးသူ့လုံးနဲ့ပတ်သက်ပြီးတရားစွဲခံရတယ်။အမှုဖြစ်နေတယ်လို့ကြားလိုက်ရတယ်။သူကိုယ်တိုင်ကသူခင်မွေးငယ်နောင်ထားတာကိုအရွယ်ရောက်နေပြီဖြစ်သောသားကြီးကတည်တော်၍သူ့ဖေနဲ့သကားများကထိုးကြနှက်ကြတယ်။ဒါကြောင့်သူခင်မွေးအိမ်မှဆင်းသွားတယ်လို့ကျမကိုပြောပြတယ်။အဲအခုတို့တော့ဝင်လာကြည့်ပြီလို့ကျမ
tabiin chami de. Tina maro, tremiaga magami. Tudajiga, sedame maone, me ma kobi de. Daniane, midi loma machido. Duga, inkango yonga. Yare nguigrigo, yeni lo yue, atemia, leyoni yare lu, jale yare. Oh, toka babe do. Aku duru dami ya bema nijadale. Together, same accounts one day, the rain labida to go, meji mide. Doing I and now we mabe, tato be, tami don yon nijare, toga garo jije babe, dijare, da laga, do me daintare, we go kobi, travelo, yet again go daintire, eh? Ja, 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 now one mother does with the ghetto, jamama, tabian chane me yema. Tato be needed to all. About what was the Anniale Machibu Bono? To come Yale Dado. Together, Nido the Lope Yomido, the name Pire Duga. Arajo, a cool doka doing it, Javi. Together, say we Bioviani. Woman Yaga, don't need a dead mabe, Mijigo Duga, Jinji Jing a swing shari. Be a Mijimiane, Toniago Bian Pony. Jaro. ตุยเดเรมามะก้องเนี่ยนัตตะเมียยะเดลุไต่มานี่ตุเมียก็วินจีจะเดคาอะเพ่มังโกติดอจะเยยะกั่วลุจีเมียโกไดงาตุโกโทเนียมาทั่วขวาตวายันโกอะจองจาไลยะเรมีกินจีโกอะปิเตอะปิไทดอมูเมียโกปิโลเคเดวินเมียเดียวตุเวเลเลบีโลติมาติบาลีมะลาโลจะมาตุยไลมีเดก้องซาเกติมาคณะลี ခွေယူကောင်တဝင်းတဲ့ဆိုတော့ရှေ့စကားကဲ့သို့ဘုံမမြင်လည်းမမြင်မောခြင်းမောက်ခြင်းအောခြင်းငောက်ခြင်းတော့မာနစိတ်များကအခုတော့သူ့ကိုအကျိုးပေးလေပြီ။ကုညီဖေးမမဲ့သူဆိုရွေ့သူ့ရဲ့နာမှာတယောက်မှမရှိတော့။အခုတော့သူ့နာမှာသားတွေလည်းမရှိအိမ်တော်ပြုတ်ကခွဲထွက်သွားကြလေပြီလို့ဆိုတယ်။မကြခင်ကမှငေဆုံးသားလေးကငါဖန်တဲ့မောမှာအလုပ်ရတော့ကြောင်း တမရရဲ့အိမ်ဘေးမှာအဆောင်ကလေးထုတ်ထားတာကိုငှားနေရတယ်ခန္ဓာကိုယ်ပဲပဲတစ်ချမ်းလေးဖြတ်ပြီးတော့မသွားနိုင်မလာနိုင်ဒုက္ခရောက်နေခြင်းကအေးဆေးတော့ပြီးဒေလိုက်ခြင်းတော့စိတ်ပေါ်လာအောင်စိတ်ညစ်မိခဲ့တယ်လို့ပြောပြရှာတယ်သူရဲ့မိခင်ကြီးကိုသူကတပိတယောက်ရဲ့ပြုစုရမယ့်ဝေဒရားကိုမပြုခဲ့သလိုအခုသူရဲ့သားတွေကလည်းသူ့ကို မပြုစုကြပါတကားလို့နိုင်ရှင်တဲ့ရင်ကောင်းပါပဲလို့ကျမတွေးမိတယ်။ကျမစီသူလာဒီမှာလေအကူအညီလို့ရွေးဖြစ်တယ်။သူတို့ရက်ွက်နီးမှာလေးဖြတ်ထားသူများကိုအကျောပြင်ပေးတဲ့အကျောပြင်ဆရာကိုပုထံသွားလို့ရွေးငွေ900လောက်ချေပါ။ဒါလေးလာခရရရင်လာပေးပါမယ်လို့ပြောရှာတယ်။သူနဲ့ကျမကမကင်းရမကင်းကြောင်းရှိခဲ့လေတယ်။ဒါကြောင့်သူရဲ့ကျမကြီးကို ကျမဆောင်းလျှောက်လို့တော့စေတနာရှိပါ၍ပြန်မပြီးပါနဲ့ဝင်းရဲလို့ငွေ900ပေးလိုက်တယ်။သူရဲ့ယောဂပျောက်ကင်းပါသေးလို့လဲဆူတောင်းလိုက်ပါတယ်။အော်ဝေကျွေးဆိုဒီမှာကြောက်မက်ဖွေရာကောင်းပါတကား။တေးသောအောင်။ဟုတ်ကဲ့။စာရေးသူဆရာမကြီးတေးသောအောင်ရေးတာထားတဲ့ဝေကျွေးလို့မြည်ရတဲ့တတိတံဝေကရောက်ဝေရာဖြစ်ရမှန်သလန်ကောင်းလေးကိုအဆုံးထိနားဆင်ပေးခဲ့တဲ့ မိတ်ဆွေတို့ရောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါရယ်ခင်ဗျာကျွန်တော်ရဲ့ဘာမီဟောရာ channel မှာလောဝဆန်းကျေထူးခြားဆန်းကျေဖြစ်ရမှန်သလန်ကောင်းများကိုနေ့စဉ်မပြတ်ရှားဖွေပြီးတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော်ရဲ့ဘာမီဟောရာ channel ကိုစကရမ်လောအားသေးဘူးဆိုရင်လည်းလှုပ်ထားခဲ့ပေးဖို့နဲ့ဗီဒီယိုသစ်တင်တိုင်းသိရှိလို့ရအောင်လို့တော့ပေးနာကနှုတ်တီပဲခေါင်းလောင်းလေးကိုနှိပ်ထားခ